Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့23ရက်9လ2024မနက်ပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့เนาะဒီမိုးကုတ်ပံမထစ်ရွာနေအချင်းထောင်စစ်စခန်းကို TNN အနေနဲ့မိုးကုတ်ဗျူဟာကတင်ပိုက်ဆွဲသတင်းပဲဖြစ်ပါတယ်เนาะအဲ့ဒီမှာစစ်အုပ်စုအလောင်း20ကျော်နဲ့လက်နက်ခဲယမ်းတွေတင်ဆဲရမိတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့ဒါကတော့မန္တလေးတိုင်းမိုးကုတ်မြို့ရှိပိုင်းပံမထစ်ရွာနီးအချင်းထောင်ရှိစစ်အုပ်စုစခန်းတွေကိုတောင်းမျိုးသားလွတ်လပ်ရေးတပ်မတော် TNL နဲ့မိုးကုတ်ပြူဟာ PDF ပူးပေါင်းတပ်ကသိမ်းပိုက်နိုင်ခဲ့လို့ TNL ကဒီကနေ့ညပိုင်းမှာမနေ့ညပိုင်းမှာပေါ့နော်ထုတ်ပြန်ကြေညာထားဖြစ်ပါတယ်နော်အားရစရာကောင်းပါနော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရတော့နော်ဒါကတော့ Breaking News အနေနဲ့ခစ်တင်မတက်လာဖြစ်ပါတယ်နော်ဒီအချမ်းဖက်မင်းအွန်လိုင်းကတရားရေးသမရအဖြစ်သူ့ကိုယ်သူရာထူးလွဲပြောင်းပေးရလိုက်ပြီဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့ရာထူးသမရမြင့်ဆွေသည်လက်ရှိကျမ်းမာရေးအခြေအနေအရဆေးကုသမှုခံယူနေရ၍အချမ်းဖက်မင်းအွန်လိုင်းကရာထူးသမရအဖြစ်သူ့ကိုယ်သူရာထူးလွဲပြောင်းပေးရကြောင်းလွဲပြောင်းပေးရကြောင်းကြေညာလိုက်ပါသည်ဆိုတဲ့သတင်းပဲဖြစ်ပါနော်အဲ့တော့မြန်မာနိုင်ငံရဲ့သမရအဖြစ်သမရယူပေါ့နော်အခုသမရတွားနေသူသမရရာထူးပေးလိုက်တာဖြစ်ပါတယ်ပြည်သူတွေလက်မခံနဲ့တွားနေသူအတင်းဆွေးယူနေတာပေါ့နော်ဒါကိုလိုချင်လွန်းလို့ခါခဏတက်တန်းတွေတိုးလာခဲ့ရလည်းမနည်းပေါ့နော်ကွာတိုးလို့မရတဲ့အခြေအနေမှာသူ့အနေနဲ့သူပေးလိုက်တဲ့အခြေအနေဖြစ်ပါရဲ့နော်အဲ့ဒီအကြောင်းပြောထားတယ်ဗီဒီယိုတစ်ပုဒ်ကိုကျွန်တော်ကြည့်လာအောင်နော်ပါရှင်တရုတ်ကဘာပူကိုမနစ်တက်ဘူးဘာပူကအလုံးမဖြစ်ဘူးလို့တတ်မှတ်ပြီးသားဆိုတာတတ်သေးတယ်ရှိတယ်ဒါပေမဲ့တရုတ်ကရွေးကောက်ပွဲကိုလက်ခံတယ်ဘာပူကရွေးကောက်ပွဲကိုထောက်ပေါက်ရှာပြီးရွေးကောက်ပွဲအလုံးမှာသူကနိုင်ငံအကြီးအကဲဖြစ်ရှင်တယ်ဘာပူဟာသူအားနဲ့နေတဲ့အချိန်မှာသူလိုချင်တာရဖို့အတွက်ဆိုရင်ဘသူ့ကိုဖြစ်ဖြစ်ဒူးထောက်ဖို့ဝင်မလဲဘူးသူ့အာဏာကိုထိခိုက်ရင်လည်းထိခိုက်သူကိုဖြုတ်ထုတ်တတ်ဖို့ဝင်မလဲဘူးဒီတော့တရုတ်နဲ့ဘာပူဘယ်ခီးဆက်မလဲတော်လိုက်အင်အားစုတွေကဒီအကွဲကြားမှာအလုံးလုံးတတ်ဖို့ပဲလိုမယ်ထင်ပါတယ်တက်တွင်းကအရာရှိစစ်တီတွေအနေနဲ့လည်းစတေးခံမှုထက်အတွေးမှန်ဖို့လိုနေပါပြီရှင်။ကဲစတေးခံမှုထက်အတွေးမှန်ဖို့လိုနေပြီလေနော်။ဒါစစ်တပ်ထဲကလူတွေ။အဲ့တော့ဘဘက်ကြီးကတော့အခုကတော့မတရားပါဘောနော်။သူကတော့ဓမ္မအဖြစ်မြောက်တင်လိုက်တယ်ဘောနော်။အဲ့တော့ဘလို့တွေဆက်ဖြစ်လာမျိုးဆိုကျွန်တော်ဆက်ကြည့်အောင်ဘောနော်။ခုပြောခုနပြောသလိုပဲနော်။တရုတ်ကလည်းသူ့လက်ခံတာမဟုတ်ဘောနော်။အခုအဲဒီတရုတ်ပြည်ကိုသွားတယ်ဒီပါတီ၄ဖွဲ့ကလည်းဒီသတင်းကြလားဆိုရင်ဒီဘာမှထူးခြားမှုမရှိပဲနဲ့ဗောနော်အကျွေးတောင်းခံလိုက်ရတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะတို့ကမြန်မာပြည်မှာတို့ရဲ့ဒီတရုတ်ပြည်ကနေပေးထားတဲ့အကျွေးတွေဗောနော်အဲ့ဒါတွေကိုတို့အကျွေးစင်းတို့တင်ပြလိုက်တဲ့အခါမှာတော်တော်လေးကိုတို့ရဲ့ဒီပါတီအနေနဲ့လည်းကြိုက်သွားတယ်လို့ကြားရပါတယ်เนาะဘလို့တတင်းထက်လာမှာဆိုကျွန်တော်စက်ကြည့်နေတယ်ဗောနော်အသိရှိရင်လည်းကျွန်တော်ထပ်ပြီးတင်ပြပါမယ်เนาะဟုတ်ကဲ့ဒါကတော့ဒီမြန်မာပြည်ပြည်တွင်းသတင်းလေးတစ်ပုဒ်တစ်ချက်ကြည့်လာအောင်เนาะမန္တလေးတိုင်းတပိတ်ချင်းမြို့နယ်တပိတ်ချင်းမြို့တာဝါတိုင်းကုန်းစခန်းနဲ့စစ်စည်းရေးဂိတ်တွေကိုမန္တလေး PDF တပ်ဖွဲ့ကတင်ပိုက်ရရှိခဲ့တယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနကဇူလိုင်လ22ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။စစ်တပ်ဘက်ကလေကြောင်းတိုက်ခိုက်မှု2ကြိမ်ပြစ်ကူခဲ့ပေမဲ့လေတာဝါတိုင်းကုန်းစစ်စခန်းနဲ့စစ်စည်းရေးဂိတ်တွေကိုတင်ပိုက်ရရှိခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီစခန်းတွေကနေစစ်ကောင်စီတပ်ဖွဲ့ဝင်အလောင်း10000နဲ့စစ်တုံးပန်း10000ကိုလည်းရရှိခဲ့တယ်လို့သိရပါတယ်။ဒါ့အပြင်လက်နက်ငယ်23လက်ကြည်မျိုးစုံ3000ကျော်လက်ပစ်ပုံ၄လုံးရှစ်ထွက်မိုင်း၁လုံးနဲ့ကြည်ပေါက်69ခုကိုလည်းသိမ်းဆည်းရမိခဲ့တယ်လို့ထုတ်ပြန်ကြမှာပါရှိပါတယ်။အဲဒီစခန်းသိမ်းတပ်ပွဲကိုအမှတ်၁စစ်ဒေသမန္တလေးတိုင်း PDF တာဝန်ခံယုံကွက်ကွဲမှုအောက်မှာရှိတဲ့အမှတ်၃အထူးလှုပ်ရှားရေးတပ်ရင်းတိုင်းဒရုံအခွဲနဲ့တပိတ်ချင်းမြို့နယ်ပါကာဖာဒိုကပြုလုပ်ခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။နိုင်ငံတကာသတင်းတပုတ်အနေနဲ့လာမယ့်နိုဝင်ဘာလမှာပြုလုပ်မယ့်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်နိုင်တော့မှာမဟုတ်ဘူးလို့သမ္မတဂျိုးဘိုင်ဒန်ကြေညာခဲ့တယ်လို့နိုင်ငံတကာသတင်းတွေမှာဖော်ပြပါရယ်နိုင်ငံနဲ့ပါတီအကျိုးစီးပွားအတွက်သမ္မတဂျိုးဘိုင်ဒန်ကဇူလိုင်လ22ရက်နေ့မှာအခုလိုပြောကြားလိုက်တာဖြစ်ပြီးကဲနော်နိုင်ငံရဲ့အကျိုးစီးပွားအတွက်သမ္မတဝင်မပြိုင်တော့ဘူးဆိုပြီးမှပြောလိုက်တဲ့ဒီအမေရိကန်နိုင်ငံနဲ့ကိုယ့်အကူသမ္မတတင်မြောက်တဲ့ဒီအချက်ဖတ်မင်းအွန်လိုင်းတခြားစီပဲနော်စိတ်တည်းတည်းဒီသတင်းဟာတကဘာလုံးကစိတ်ဝင်စားနေတဲ့သတင်းလည်းဖြစ်ပါရယ်သမ္မတဂျိုးဘိုင်ဒန်ကိုအသက်အရွယ်ကြီးရင်ပြီးစွမ်းဆောင်ရည်ကျဆင်းလာတာကြောင့်ရွေးကောက်ပွဲမှာဝင်ရောက်မရှင်းပြိုင်ဖို့ဒီမိုကရက်တစ်ပါတီဝင်တွေကဖိအားပေးတောင်းဆိုလာပြီးတဲ့နောက်မှာအခုလိုကြေညာခဲ့တာလည်းဖြစ်ပါတယ်။သူရဲ့ကြံရှိနေတဲ့သက်တမ်းမှာသမ္မတတာဝန်ကိုပဲအာရုံစိုက်ပြီးပြင်းပြအောင်ဖြစ်စည်းသွားနိုင်ဖို့ပါတီနဲ့တိုင်းပြည်ရဲ့အကျိုးစီးပွားကိုရှိရှိပြီးဆက်မပြိုင်တော့ဖို့ဆုံးဖြတ်လိုက်တဲ့အကြောင်းသမ္မတဂျိုးဘိုင်ဒန်ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။သူရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်ဒီတဲ့င်းဘက်နောက်ပိုင်းမှာအသေးစိတ်ပြောပြမယ်လို့လဲ
သမ္မတဂျိုးဘိုင်ဒန်ကပြောပါတယ်။လက်ရှိဒုသမ္မတအမေရိကန်လူမယ်အမျိုးသမီးကမလာဟဲရစ်ကိုဒီမိုကရက်တစ်သမ္မတလောင်းအဖြစ်ထောက်ခံအားပေးသွားမယ်လို့သမ္မတဂျိုးဘိုင်ဒန်ကပြောကြားခဲ့ပါတယ်ရှင်။မြန်မာပြည်ကတော့အခုမင်းအောင်လာရတော့နော်။သူသမ္မတဖြစ်ချင်လို့တော့သူစောင့်နေတာ။အခုကတော့ဘယ်သူမှသူ့ထိန်းချုပ်မဲ့လူမရှိဆိုတော့သူ့အတူပေးလိုက်တယ်ပေါ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ရဲဘော်ရှန်လီပြောထားတဲ့သတင်းလေးတစ်ချက်တော့သွားကြည့်လိုက်အောင်နော်။ဒီလေဒါပေမဲ့အဲ့ဒီစကန်နဲ့ကကောင်ကဖတ်ပြီးတော့မစွဲဘူး။အဲ့ဒီလေးကောင်လုံးပုတ်ပွတ်။လက်ရှိအခြေအနေကိုပြောနေရအောင်နော်ကျွန်တော်ပြောရတာဒါကျွန်တော်ညီမချင်းလေးကိုကျွန်တော်ပြောနေတာကျွန်တော်ရေးပြပါလို့။ဟုတ်ပြီနောက်ထပ်ညီမချင်းလေးကိုထပ်ပြီးတော့ကျွန်တော်ပြောပြအောင်။အဲ့ဒါကတော့ကျွန်တော်တို့ဒါတောင်ပေါ်ဒေတာတွေနဲ့အခြားသောကျွန်တော်တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေမြို့သိတိုက်ပွဲတွေဆင်နွှဲနေတဲ့အချိန်သူရဲ့ဘဘကြီးပေါ့ဗျာဘဘကြီးချဘူးကသူတို့ကိုခွေးခွေးလို့ဝတ်လို့ပြထားတဲ့ကြာမှာသူတို့ကကျွန်တော်တို့ပြောနေတယ်ကျွန်တော်တိုင်းသားညီကိုရင်းနဲ့ပူပေါင်းတော့ကျွန်တော်တိုင်းသားတွေနဲ့အတူတူအလင်းဝင်မှာလက်နှချပါလို့ပြောနေတာကိုလက်မခံဘဲနဲ့ထွက်ပြေးတဲ့သူတွေရဲ့အကြောင်းကိုကျွန်တော်ပြောမှာပမာဦးဆုံးမတူဘူးမြို့ကနေထွက်ပြေးရတဲ့စစ်ရှုံးကောင်စီချင်းချမိသားစုဝင်တွေလမ်းထဲမှာဗျာကျွန်တော်နေနေရှင်းလင်းရုပ်တဲ့အချိန်မှာဘူဘီရဲ့ပဝင်းကျင်ပေါ့ဗျချင်းပြည်နယ်ရဲ့တောင်ပေါ်ဒေသကြီးရဲ့ပဝင်းကျင်တစ်ခုလုံးမှာအလောင်းကြီးပုတ်ပွားနေတာတွေကိုကျွန်တော်တို့အမြောက်အများတွေ့ရှိထားရတယ်ကျွန်တော်ရေးမိပါလို့ပြန်နော်လက်လက်ချလိုက်ပါဆိုတော့ကျွန်တော်ပြောပြပါမယ်ကျွန်တော်တို့စစ်စစ်ရေးစင်ခွဲတာကျွန်တော်တို့လူငယ်တွေနော်ကျွန်တော်တို့လူငယ်တွေအဲ့ဒီမှာရှိတဲ့ချောင်းတော့ချောင်းလေးတစ်ခုမြောင်းလေးတစ်ခုမြစ်ကိုတော့မဟုတ်ဘူးနော်ဆိုတော့အဲ့ဒီနေရာတွေကိုကျွန်တော်တို့ဖြတ်တာတော့မှကျွန်တော်တို့လူငယ်ရဲဘော်တွေကတယောက်ကလက်ကိုတောက်ဒီလိုကင်ပြီးတော့ကျွန်တော်တို့ဘယ်လိုပြောမှမလားဟိုဘက်ကန်ဒီဘက်ကန်ကိုကျွန်တော်တို့ဒီလိုလက်ချင်းရှက်ပြီးတော့ကျွန်တော်ကော့ပြီးတော့မှကျွန်တော်တို့ကချက်ပြီးတော့ပြီးတော့အဲ့ဒီမှာပါလာတဲ့ပေါ့နော်ရိခါလေးကိုဖမ်းပြီးတော့ကျွန်တော်တို့ကင်ပြီးတော့ဘက်ကန်ကိုကူရဒီလိုအချင်းလို့ကျွန်တော်တို့သိတယ်အဲ့လိုကင်ထားခြင်းနဲ့ကျွန်တော်တို့အတွဲလိုက်ကြီးနော်အဲ့ပေါ့နော်ဒီစမ်းကြောင်းနောင်းပြောတာဒါမှချောင်းတတိလေးပေါ့အဲ့ဒီချောင်းတတိလေးမှာကျွန်တော်အတွဲလိုက်ကြီးလူငယ်တွေအိုးလို့ပါသွားတာရှိတယ်ပြီးတော့မှကျွန်တော်တို့အဲ့ကန်းစကားတွေကိုကျွန်တော်ပြန်လိုက်ပြီးတော့သူတို့တွေတယောက်ချင်းပြန်ပြီးတော့ဘယ်လိုပြောမလဲလက်ကမ်းပြီးတော့ပြန်ခေါ်ရတာရှိဒါကျွန်တော်ကိုနဲ့ကြုံခဲ့ရတဲ့အကြောင်းကိုကျွန်တော်ပြောနေတာပြီးတော့မိုးရတီမှာတောတောင်ကအရန်ကိုနဲ့တဲ့အရန်ကိုခတ်တဲ့ခီးဆိုတော့ကျွန်တော်တို့စစ်စစ်ရင်သွားရင်တောင်မှကျွန်တော်တို့ရဲ့ဒါပေါ့သွားတဲ့အချို့နေရာတွေကရေကတလောက်လောက်ရှိတယ်ကျွန်တော်ယူပြီးပါတော့တော့ရှိတယ်အဲ့ဒီမှာရှိတဲ့ကုန်းကြီးမှာရှိတဲ့ငွေစိုးတွေပေါ့ငွေစိုးတွေကသူကမြေမာနေလို့မရတော့ရေတွေကတက်လာတဲ့ချိန်ရေတွေကပြွမ်းလာတဲ့ချိန်မိုးတွေအရင်များတဲ့ချိန်မှာသူတို့ကတက်ပင်ထုံတွေကိုတက်နေကြတယ်ကျွန်တော်ခေါင်းပေါ်မှာဆိုငွေကြီးပဲမိုးတက်အဲ့ဒါကကျွန်တော်အမှန်နဲ့အမှန်တရားကျွန်တော်ပြောနေတာငွေတက်ကျွန်တော်အရှိတ်ကိုလည်းကြည်ရတယ်ပြီးတော့ကျွန်တော်ကတက်ပင်ပေါ်လည်းကြည်ရတယ်ဘာလို့အရှိတ်မှာအချန်သူနဲ့တွေ့နိုင်လားဘာတွေဖြစ်နိုင်လဲကျွန်တော်တို့နားလဲဆွန့်ထားရတယ်ကျွန်တော်မျက်လုံးကိုအဆုံးကြည့်ရဆိုတော့ကျွန်တော်တက်ပင်ပေါ်လည်းထက်ကြည့်ရဘာဖြစ်လို့လဲတက်ပင်ပေါ်မှာငွေတက်တယ်ဒီချင်းလေးကိုကျွန်တော်ပြောတာဒါတကယ်ဖြစ်ပျောက်ပြောနေတာမတူဘီမှာထွက်ပြေးသွားတဲ့အချမ်းမဲ့ passive ခွေးတွေရဲ့မိသားစုခွေးတွေဝတ်တွေဝေသွားတည်သွားတယ်ဆိုတော့ကျွန်တော်မိပါလို့ဒါဖြစ်နိုင်စရာအကြောင်းမရှိဘူးဖြစ်နိုင်စရာအကြောင်းမရှိဘူးအော်ဒါကစဉ်းစားမိအချမ်းမဲ့ passive တက်မှာရှိနေတယ်မိသားစုဝင်နေသူတို့ရဲ့ကလေးတွေကျွန်တော်ပြည်သူပဲရှက်လိုက်ကျွန်တော်တို့လူငယ်တွေနဲ့ပေါင်းလိုက်ပြီးနေတဲ့ကိစ္စဟုတ်တယ်အဲ့တော့ဂျူမိုက်စွာနဲ့ဂျူမိုက်တဲ့လမ်းစဉ်ကိုရွေးတဲ့သူတွေနာယေးဆိုတာဘာမှမသိမြုံမဲ့လူမရှိပေါ်မဲ့လူမရှိဘသူတည်လို့တိမ်မဲ့မသိအဖြစ်ဆိုးတွေကြုံတွေ့နေရတဲ့အကြောင်းပြီးတော့အစာရေးစားငတ်ပြတ်ပြီးတော့တည်သွားတာကျမ်းမာရှိမဖျားတွေဝင်ဒီလိုမိုးရတီကကျွန်တော်တို့တိုင်းသားနေကြီးတွေမှာနေတော်မမြင်ရဘူးကျွန်တော်ရင်ပြီးပါလို့အချို့သိပါတယ်ကျွန်တော်ဗီဒီယိုကိုကြည့်နေတဲ့တိုင်းသားညီကိုမောင်မားတွေခေါင်းခေါင်းသိပါတယ်လမ်းလျှောက်ဖို့ဆိုတာတော်တော်စုစုကျွန်တော်တို့လူငယ်တွေကမှကုန်းချစ်ပြီးတော့သွားရတာဒီလိုအချိန်လေးမှာမြို့သိမ်းတိုက်ပွဲတွေဆင်နွှဲကျွန်တော်ပြောတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပူးပေါင်းလိုက်ပြီးနေတဲ့ကိစ္စကိုသို့ပေမဲ့မပူးပေါင်းမနဲ့ယူမိုက်စွာနဲ့လွတ်မလားဆိုပြီးတော့ပြေးတော့ချင်းတောင်ပေါ်မှာအလောင်းကြီးပြူပြန်သွားတာဟုတ်ပြီအဲ့ဒီနေရာတနေရာတည်းလားမဟုတ်ဘူးဗျရန်ပင်းမြို့မှာလည်းဖုန်ကြီး၎င်းပဲလို့ရန်ပင်းပြန်နေဟုတ်ပြီ rock and roll rendezvous အလားတက်တော့ A ကတက်ခိုက်တိမ့်ပိုက်ချင်းချုပ်ပြီးကျွန်တော်ရေးပြီးပါလေအကုန်သိကျွန်တော်ရေရောရေပတ်လေအကုန်သိအဲ့ဒီမှာလည်းပဲအချမ်းမဲ့ passive tag ရဲ့မိသားစုဝင်နေအချမ်းပဲအကုန်လုံးခဏဦးတွေ့ရတာကအလောင်းငွေပုတ်ပွားနေတာနော်ရုပ်တော့ follow မရဘူးရုပ်တော့ follow မရဘူးအယိုးလိုက်တော့ပြီးတော့ပဲ DNA စစ်မှရအောင်ကျွန်တော်ရေးပြီးပါတော့ဒ
ါကတော့ဘသူဒါကတော့ဘသူမျိုးဒါကတော့ငါမောင်လေးလားဒါကတော့ငါကိုလေးလားအဲ့လိုချင်းနေမျိုးရုပ်ကလုံးဝဗျာအသားမရှိတော့ဘူးဗျာအသားမရှိတော့ဘူးအသားမရှိတော့ဘူးအဟိုကျွန်တော်ပြောတာမြင်မလားမသိဘူးကျွန်တော်ပြောပါအသားမရှိတော့ဘူးဗျာအယိုးပေါ့အယိုးပေါ်မှာသူတို့ရဲ့အဝတ်အစားလေးတွေလည်းတော့ပဲကျန်တော့တာအဲ့လိုချင်းနေမျိုး58လောင်းထပ်မနဲ့တွေ့တာဗျာမိအဲ့ဒီမှာထူးခြားတာတွေကလည်းကျွန်တော်တွေ့ထားတယ်ကျွန်တော်ပြောပါလို့အဲ့ဒီဂျမ်ဘတ်ဖတ်စစ်မိသားစုဝင်တွေကအချင်းချင်းတက်ဖြတ်သွားတဲ့ပုံစံမျိုးကိုလည်းပဲကျွန်တော်တို့ဒါပေါ့နော်ပုံသဏ္ဍာန်တွေကိုကျွန်တော်တို့တွေ့ရတာလည်းတွေ့မြင်ရတယ်လို့လည်းကျွန်တော်တို့တွေ့ရတယ်ပြီးတော့အသားတွေကိုလိပြတ်ထားတဲ့ပုံသဏ္ဍာန်တွေအချို့အလောင်းကြီးမှာတွေ့ထားရတယ်လို့လည်းကျွန်တော်တို့သိထားရတယ်ဆိုတော့သူတို့အသားကိုသူတို့ဘာကြောင့်လိရတယ်စဉ်းစားစရာနော်ကျွန်တော်ရည်မိပါတော့ငါပြတ်သွားပြီရောက်ခိုင်ပြီးဘလောက်ထိတော်နဲ့လဲဆိုတာကိုရောက်ခိုင်ကကျွန်တော်တို့ညီကိုတွေသိတယ်ဆိုတော့အင်းတင်းကိုတွေ့တာတောင်မှဘသူမှလက်မခံနဲ့ကျွန်တော်တို့ဟုတ်ပြီနော်အရကတတော်နေညီမှာကျမဖက်စစ်ခွင့်နေရာမရှိဘူးဗျလောက်ကန်ဒါရီကလည်းတော့လက်မခံအိမ်ထဲဝင်ရင်ငရုတ်ကျပွင့်နဲ့ထုမဲ့သူနဲ့ကျက်တော်လီးတဲ့ဓာတ်နဲ့လုံမဲ့ကောင်းနဲ့ဒါမတရားကျွန်တော်ပြောပြတယ်ဒါအမှန်တရားဆိုရက်ကကျတော့ရက်ခါပြက်ရပောင်း20ကြော်ကြာတဝဲလယ်လယ်နဲ့သူတို့ရအစာရည်သားငတ်ပြက်ပြီးတော့အဲ့ဒီမှာပြန်တွေးတဲ့အလောင်းအချို့မှာအသားတွေကိုလိထားတွေဆိုတော့ဟိုပါတွေးထားရတယ်ဆိုတော့သူတို့ဟာသူတို့ခွေးချင်းချင်းမိသားစုဝင်အချင်းချင်းအသားတွေလိပြီးတော့စားနေတာလားလို့တော့ကျွန်တော်တို့စဉ်းစားစရာရှိတယ်ဆောင်းရမိပါလို့ကဲခြေထက်တော်တော်ဆိုးရနော်လူသားတွေဟာဆာလောင်မုတ်သိမ့်မှုဒဏ်ကိုဘယ်လောက်ထိခံနိုင်လဲမခံနိုင်လဲဆိုတာကိုအခုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့မိဘတွေဒါဆုံးဖြတ်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဟုတ်ပြီဒီလိုခြေနေမျိုးတွေရှိနေတာဘာလို့ကျွန်တော်ကပြောနေတာပါဟုတ်ကဲ့နော်ကဲဒီဗီဒီယိုရဲ့နောက်ဆုံးပိုင်းအရေးကြီးတဲ့အကြောင်းကိုကျွန်တော်ထပ်ပြီးတော့ပြောပြမယ်အဲ့တော့ဘာလဲဆိုတော့ကျွန်တော်တို့ဒီကရက်ရှင်ပိုင်းတွေ့မှာကျွန်တော်တို့ရဲ့ရဲဘော်ရဲဘက်ညီကိုတွေရဲ့အချစ်တော်လို့လည်းပြောလို့ရကျွန်တော်တို့ရဲ့ခေါင်းဆောင်ချင်းသိကြီးကိုလောက်ကြံခဲ့မှုဒီလောက်ကြံခဲ့မှုကမအောင်မြင်ပဲနဲ့ကျွန်တော်တို့ရဲ့ရသားပြည်စုတွေအများဆုံးထိခိုက်သွားတယ်လို့ကျွန်တော်အရှိမပြောခဲ့ပြီးသားကျွန်တော်ရဲ့မိသားစုအဲ့ဒီတဲမှာလာသားရွယ်ကလေးလေးပါလို့ကျွန်တော်ပြောခဲ့ကိုဝင်တယ်လို့လည်းပါသွားတယ်လို့ကျွန်တော်ပြောခဲ့တယ်ဒီလိုမျိုးသူတို့ကကျွန်တော်တို့ရဲ့ချင်းသိကြီးအကြောအစိုးရကိုလောက်ကြံလို့မအောင်မြင်တော့ဘာနဲ့ပြန်ပြီးတော့ထပ်ပြီးတော့လုတ်သေးလဲကျွန်တော်ရဲ့မိသားစုအကြောအစိုးရကိုတလန်နဲ့ဗျာကြားလို့မှကောင်းသေးရဲ့လားအကြောအစိုးရကတလန်နဲ့အကြောအစိုးရကတရင်ပေးတယ်ဆိုတော့အော်ကဲကိုဘယ်လိုမှတော်တော်ပိန်းတာနော်ကျွန်တော်ရဲ့မိဘတို့တော်တော်ပိန်းတာနော်သူတို့ဒီမင်းစားပြီးတော့ဘာတွေစဉ်းစားလဲဆိုတာကျွန်တော်စဉ်းစားလို့မရဘူးဟာအသူတို့ရဲ့စက်ကောင်စီ lobby တွေဘက်ကိုကြည့်ဦးအကြောင်းဆိုးဦးလို့ကြောင်မျိုးမင်းလို့ပြီးတော့အဟိုလူတွေဒီလူတွေသူတို့ပြောတဲ့စကားကိုကျွန်တော်ရဲ့မိဘတွေလည်းဘာဖြစ်မကြားချင်မမြင်ချင်တာတော့မှအချို့တက်တော်တွေမှာတက်လာတာရှိတယ်အချို့ဗီဒီယိုမှာတက်လာတာရှိတယ်တကယ်ကိုပြောင်းလဲပြောင်းစားပြည်သူကိုလည်းလို့မရဘူးလို့ကျွန်တော်တို့ပြောနေကြလဲသူတို့ကမျိုးမျိုးလည်းအခုဆိုရင်လည်းပဲသူတို့လောက်ချန်လို့သူတို့ညောင်းလောက်ချန်လို့မရတော့တော့ကြောက်ချလာတဲ့အကျော်အစည်းအဝါကိုတရင်ပေးဆိုတော့ကျွန်တော်တို့ပြည်သူတွေနဲ့ရဲဘော်ညီကိုတွေကရီရာရီရာဗျာတကယ်လေးတော်ထွက်ကြကဘာတော့မှရှိတဲ့ဟာတာကားတွေကြီးခဲ့တော့ငါကျွန်တော်တို့ပေါ့ဗျာကျွန်တော်တို့အရင်ချိန်မှာဟာတာကားတွေကြီးတယ်အဲ့လိုမရရဘူးကျွန်တော်မိဘတွေလည်းကြီးရမထင်နဲ့ဒါအခုဗီဒီယိုကြည့်နေတဲ့အချိန်မှာသူတို့ပြောတဲ့အတန်သူတို့ပြောတဲ့သတင်းကိုကြားလိုက်အချိန်မှာအော်တကယ်ကိုဟုတ်ပြီအကျော်ရဲ့စီဝါရဲ့အတန်ဖိုင်ကြီးကလည်းထွက်လာပြန်ပြီအကျော်ကလည်းမသိဘူးလीကျွန်တော်ပြောပြီးသားအကျော်ဘာမှမဖြစ်ဘူးကျွန်တော်ပြောပြီးသားဆိုတော့အကျော်ရဲ့ပြည်ရဲ့အတန်ကိုကျွန်တော်ရဲ့ Telegram မှာကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့ညီကိုတွေကြားရအောင်နားနဲ့ဆက်ဆက်ကြားရအောင်ကျွန်တော်တင်ဆက်ပေးမယ်ကျွန်တော်ရဲ့မိဘတို့ဆိုတော့အကျော်ကဘာမှမဖြစ်ဘူးဆိုတော့အကျော်ဘာမှမဖြစ်မှန်းလည်းတည်လည်းတည်ရောသူတို့တွေအရှိမအားအကျော်ရဲ့ဇေဝနဲ့စကြောင်းတွေပဲစကြောင်းတွေပဲစကြောင်းတွေဘလို့ဖြစ်လိုက်ပြီးဘုံကျဲလိုက်ပြီးအစီအဝေးလုံးနေတဲ့အချိန်မှာဘာဖြစ်သွားလဲညာဖြစ်သွားလဲပြောတော့အဲ့ဒါဒိန်လို့မရတော့ဘူးအကျော်ကမသိဘူးဆိုတာသူတို့သိသွားပြီမသိတော့အကျော်ကြောက်ချတယ်အကျော်ဒလန်နဲ့ကောင်းမှကောင်းသေးရဲ့လားအာလက်တဖက်တော်မှဒီတိုင်းကြီးအတွက်ပြီးထားတဲ့ခေါင်းဆောင်ကောင်းဗျကျွန်တော်တို့နဲ့အမြဲတမ်းစကားပြောနေတဲ့ခေါင်းဆောင်ကောင်းဗျလူငယ်တွေကိုဥဆောင်နေတဲ့တကယ့်အရေးချင်းရှိတဲ့ဒူးပြကကြင်တဲမှာထူထူခြားခြားနော်အကျော်လက်ဖက်ပေါ့ဗျာလက်ဖက်မရှိတဲ့အတွက်လက်တူလေးတက်ပေးပါမယ်ဆိုတာတော့မှလက်မခံဘူးဖျားပေးတဲ့ခန္ဓာကိုယ်နဲ့ပဲငါတိုင်းပြည်အတွက်တိုက်ပွဲဝင်မယ်ဆိုတဲ့ခေါင်းဆောင်မျိုးကိုဟဲ့တိုက်တယ်နော်ဘယ်လိုစီးပွားရေးတွေနဲ့
ဘလို့ငွေကြေးတွေနဲ့ခင်ဗျားတို့တင်းစီးလို့လဲစီးအောင်လို့လဲမရဘူးကဲအဲ့ဘွေစေးနဲ့ပတ်သက်လို့ပေါ့နော်ကြိုင်မေးကဘီလက်မီဆက်ရုံနဲ့ပတ်သက်ပြီးတော်တော်လေးသတင်းထွက်တယ်လည်းရှိရပါဘူးနော်အဲ့ဒါကိုဘွေစေးကထွက်ပြီးရှင်းထားတဲ့ဗီဒီယိုဖိုင်လည်းရှိပါတယ်နော်အဲ့ဒါလည်းနေ့လည်ကျကျွန်တော်တင်ပြပါမယ်နော်ကျွန်တော်တို့လက်ရှိတိုက်ပွဲဝင်နေတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေတဲ့ကျွန်တော်တို့တိုင်းရင်းသားခေါင်းဆောင်တွေကအကျိုးစီးပွားတဲ့တိုက်နေတာမဟုတ်ဘူးသိကြတာပေါ့အကျိုးစီးပွားတဲ့လုပ်နေတဲ့သူတွေကစရင်တသက်ရှိတယ်ကျွန်တော်ရဲ့မိပါလေပြဿနာမရှိဘူးအချိန်တန်သူတို့ကလည်းတက်သွားမှာပြတ်သွားမှာဘာဖြစ်လို့လဲသူတို့မလုံဘူးလေမလုံဘူးသူတို့ဘာတွေလုပ်ခဲ့လဲသူတို့ဘာတွေဘယ်လိုမျိုးဘာလို့လဲဒီလိုပေါ့နော်ကျွန်တော်တို့နိုင်ငံအကြောင်းပြချနေတဲ့အချိန်ကျွန်တော်တို့နိုင်ငံတမ်းတနိုင်ငံလုံးနေပါစစ်မှတ်တွေဖြစ်နေတဲ့အချိန်မှာသူတို့ကဒီခွင့်ရို့ယူပြီးလူမောင်ကိုကူတာတွေငွေစင်လုံးနဲ့လုပ်နေတာတွေပြီးတော့ချာတော့ကိစ္စတွေနဲ့ငွေချင်းရှာဖွေသွားတဲ့သူတွေကလက်ရှိအချိန်မှတည်းကသူတို့ကသူတို့လက်ပြသူတို့မလုံနိုင်တော့ဘူးဘယ်ချိန်မှသူတို့ဟာဘယ်နိုင်ငံကိုထွက်ပြထွက်သွေးတော့မလဲပါစဉ်းစားနေရတဲ့အခြေအနေပါဟုတ်ကဲ့ပါဒီကနေ့မှတော့ကျွန်တော်တင်ပြသွားတဲ့မန်လေးရန်ကုန်အတူတူရုံးမယ်အတူတူဝုံးမယ်ဆိုတဲ့ဒင်းကောင်းကြီးကိုလည်းကျွန်တော်ရဲ့မိပါတယ်အားလည်းတိတ်မယ်လို့ကျွန်တော်ပြောနေတယ်အကြမ်းဖက်စစ်ခွေးတွေရဲ့အလောင်းကြီးမြန်မာတနိုင်ငံလုံးမှာပြန့်နှံ့ပေါ့ပွားနေတယ်ဆိုတာကျွန်တော်မိပါတယ်ဂျာတီဘီဖြစ်ပါတယ်အကျော်ရဲ့ဆိုရတဲ့ပတ်သက်တဲ့အသံဖိုင်ကိုတော့ကျွန်တော်ရဲ့ Telegram မှာဝေရောက်ကြည့်ရှု like ပါလို့ပြောဆိုရင်းနဲ့ဒီကနေ့ရဲ့ဗီဒီယိုကိုဆုံးသတ်ချင်ပါတယ်ကဲဒါကတော့ရုပ်ရှင်လေးဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဘွေစည်းဝါဘုံကျဲမှုကနေလွတ်မြောက်သွားတယ်ဆိုတဲ့သတင်းကလည်းမှန်ပါတယ်နော်ဒါအပြင်ဒီသူ့ကိုဒီကြိုင်မြောက်ဘီလက်မီဆက်ရုံနဲ့ပတ်သက်ပြီးတော့ဗောနော်ဒီဆွဆွဲထားတဲ့အမှုပေါ့နော်အဲ့ဒီဟာလည်းတက်လာတာဖြစ်ပါတယ်နော်အဲ့ဒီပုံမှာဘွေစူကကိုယ်နဲ့ထွက်ပြီးရှင်းထားတဲ့ဗီဒီယိုဖိုင်လေးရှိပါတယ်နော်အဲ့ဒါနေ့လည်းကြာရင်ကျွန်တော်တင်ပြပါမယ်နော်ဟုတ်ကဲ့ဗီဒီယိုစာဆုံးကြည့်ပေးတာထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတော့ကျွန်တော်ပြန်ပြီးတွေ့ကြမယ်နော်